Okay, the name of the general computer ma so wait it was up a downless on the general private February. So wait it was up a downless general Ponti Masoke, Poma general TikTok, Facebook, Instagram, Netflix, Viber, Yabusatico general computer mazape. Down les out, private prepare. The TikTok banya kuya onu computer download running via Facebook computer so we download rabare. Go look at the so we will be download rabare. Computer phone Okay, the so we do was up a down les out, any power prepare. Yeah, start again. ပထမဆုံးကျွန်တော်တို့ကွန်ပျူတာတိုင်းမှာဒီ laptop ပဲဖြစ်ပဲ desktop ပဲဖြစ်ပဲကျွန်တော်တို့အုံလုံးကွန်ပျူတာတိုင်းမှာဒီ Microsoft Store ဆိုတာပါပါတယ်ဒီနောက်မှာထားလို့မတွေ့လူတွေအတွက်တော့ကျွန်တော်တို့ဒီကွန်ပျူတာတိုင်းမှာ search ဆိုတာပါပါတယ် search tool Windows 11ကျွန်တော်မှာဆိုရင် Windows 7ဖြစ်တဲ့အတွက်ကောဒီနောက်မှာပါပါတယ်အချို့ Windows 10 Windows 10လို့ဆိုကြအနောက်မှာနေပြီးဒီ version မှာပါပါတယ်အနောက်ရှိမှာပါပါတယ်ဒီနေ့ရှိကိုနှိပ်လိုက်ကြတာပါရကျွန်တော်မှာ Windows 11ဆိုကြ Windows 11 ဖိလို့ကျွန်တော်ကနေပြီးအနောက်မှာကျွန်တော်မှာအနောက်မှာပါလို့အနောက်မှာနှိပ်လိုက်ပါမယ် Okay Microsoft MICROSOFT Okay Microsoft Store ဆိုတာနေပြီးမှာပါပါတယ်ကျွန်တော်ဖုန်းတိမှာဆိုကြ Google Play Store ကနေပြီးsoftware တွေကို down ရတဲ့ပုံစံမျိုးပါ Android address ဆိုကြ Google Play Store မှာနေပြီး down ရပါတယ် Pantiti Apple ဒီ address ဆိုကြကျွန်တော်တို့ App Store မှာနေပြီးလာပြီး down ရပါတယ်ဒီကျွန်တော်တို့ဒီ computer ဆိုကြကျွန်တော်တို့ဒီ computer ဒီကျွန်တော်တို့ laptop ဒီဆိုကြဒီ Play Microsoft Store ကနေပြီး download ရပါတယ် Okay Microsoft Store ကိုကျွန်တော်နှိပ်လိုက်ပါမယ်နှိပ်လိုက်ပြီးစံနဲ့ဒီမှာကျွန်တော်တို့ game ဒီ across software ဒီiTunes ရော Xbox ရောအများကြီးရှိပါတယ်ဒီမှာလည်းအများကြီးရှိပါတယ်ဒီမှာ Spotify ရော Tidal ရော Deezer ရော Pandora ရောဒီနိုင်ငံကကျွန်တော်တို့ music platform တွေဖြစ်ပါတယ်ဒီမှာ game တွေလေးဝယ်လို့ရပါတယ်အချို့ software တွေကနေပြီးဒီမှာအလကားမရပါဒီစားလေးဆိုကြအောက်မှာ free လို့ပြထားတဲ့စားလေးဆိုကြအလကား download ဆွဲလို့ရပါတယ်အချို့စာတီကနေပြီးကျွန်တော်တို့ Xbox ကနေပြီးဝယ်ရစာမျိုးတိလက်ရှိပါတယ်ဒီမှာ Xbox ကနေပြီးဝယ်ရစာမျိုးရှိပါတယ် Okay ဒီအောက်မှာနေပြီး free လို့ပါတဲ့စာမျိုးဒီအောင်းလုံးကျွန်တော်တို့ free အလကား download လုပ်ရပါတယ် Okay ကျွန်တော်တို့တခု download ခဲ့ပါပေါ့ Okay ကျွန်တော်မှာဆိုကြ Okay Netflix ကိုကျွန်တော် download ပြပါမယ်Netflix ကိုကျွန်တော်မှာ down ပြီးသားရှိလို့မ down ပြီးသားပုံနေပါတယ်ကျွန်တော် Netflix ကိုဖျက်လိုက်ပါမယ်ဖျက်ပြီးကျွန်တော် run ပြီး down ပြပါမယ်Okay ကျွန်တော်ဒီမှာဆိုကြကျွန်တော် Netflix ကိုဖျက်ပြီးကျွန်တော် brand တမ်းဖို့ဖြစ်ပါတယ် brand ပြီး install လုပ်ဖို့ဖြစ်ပါတယ်ဒီကို download လုပ်ဖို့ဆိုရတဲ့ကျွန်တော်ဝင်လိုက်ပြရပါတယ်မှာကြည့်ဖုန်းထဲနဲ့လောက်လေးကွာတော့မကွာပါဟုတ်ပါတယ်ဒီ install ကိုနှိပ်လိုက်ပါမယ်ခုလေးမခက်ပါကျွန်တော်ဒီ Microsoft Store ကနေပြီး download ဆွဲစာမျိုးဖြစ်ပါတယ်ကျွန်တော် download ဆွဲစာနေပြီးကြည့်ချင်စောင်းလိုက်ခဲ့ပါမယ် Okay ပြီးခါတဲ့ကျွန်တော်အဲ့ဒီမှာ open ဆိုပြီးလာပို့ပါလိမ့်မယ် open ဆိုပြီးလာပို့ပါတယ်သို့မဟုတ်ကျွန်တော်တို့ဒီနောက်မှာနေပြီးကျွန်တော် Windows 11ကျွန်တော် Windows 11မှာဆိုကြ Windows 11ကနေပြီးအဲ့နောက်မှာ start ဆိုနေပြီး Windows logo ရှင်နဲ့ပါပါတယ်အဲ့စာချင်းကိုနှိပ်လိုက်ကြရပါတယ် Okay နှိပ်ပြီးစတဲ့ကျွန်တော်တို့ download ဆွဲထားတဲ့ software မှန်တယ်များအောင်လို့ဒီမှာလာပို့ပါတယ်ကျွန်မဆိုကြ Disney Plus ရော Spotify ရော Prime video တော့ကျွန်တော် Amazon ကထုတ်တဲ့စာတီရန်စာတီကို download စာဖြစ်ပါတယ်ကျွန်တော်အရင်ဆိုကျွန်တော် Facebook တို့ TikTok တို့ဒီမှာကျွန်တော်ဒီနောက်မှာ TikTok download ဆွဲစာရှိပါတယ်ဒီရန်စာတီလေးကျွန်တော်အရင်ရှိက download ဆွဲခါပါတယ်ကျွန်တော်ဆွဲစာတီရှိပါတယ်ကျွန်တော်မှာ download ဆွဲစာတီပါ Okay ဒီကျွန်တော် Netflix မှာပို့နေပါရကျွန်တော်ပို့နေပါရ Netflix ကိုနေပြီးဒီ right click ထောက်ပြီးကျွန်တော် pin to taskbar ဆိုပြီးကျွန်တော်အနောက်ကိုနေပြီးပို့ဖို့စာဖြစ်ပါတယ်အလွယ်တကူကျွန်တော်နောက်တစ်ခါရင်းနဲ့မှာလောက်ထားနေတာမလို့ပဲနဲ့တခါတည်းဖော်လို့ရအောင်ဖြစ်ပါတယ် TikTok ဆိုပြီး TikTok ရင်းထဲမှာထည့်ထားလို့ရပါတယ် Netflix ဆိုပြီး Netflix မှာ Telegram ဆိုပြီး Telegram Spotify ဆို Spotify ရင်းနဲ့မှာနေပြီးကို array ကိစ္စကိုအသုံးများတဲ့ software ဒီကို down ပြီးဒီ task bar မှာတန်းထားလို့ရပါတယ်အလွယ်တကူကြည့်ကျွန်တော် right click ထောက်ပြီး task bar မှာလာပို့နေပါရပြီးတဲ့ကျွန်တော်နှိပ်လိုက် Netflix ပို့လာပါလိမ့်မယ် Netflix Okay Netflix ပို့လာစတဲ့ Netflix အနေပြီးသူတို့ဝေပြီးခါမှနေပြီးကျွန်တော်ဝေပြီးခါမှ premium plan ကြီးကိုဝေပြီးခါမှကျွန်တော် create လုပ်ရဖို့စာဖြစ်ပါတယ်ဒီကိုဝေပြီးသားရှိကြတော့ဒီမှာတစ်ခါတည်း sign in နဲ့ account ဝင်လိုက်ကြရပါရဝေပြီးသားမရှိလို့ဒီမှာတော့အင်းမှာနေပြီး create account မှာနေပြီးလာပြီးလုပ်လိုက်ကြရပါရတဲ့ရေကျွန်တော်တို့အဲ့ဒါ crossword ဒီ down channel ဆိုပြီးတော့ဒီမှာနေပြီးလာ down လိုက်
Rabaya. Etima, Onu Adurubaya, Zasoe, but down Onu Adurubaya. TikTok, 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 Tamita Shiro, TikTok Shibare. A crack or Lotion, Sue, or Halo, Matuso Gredo. Inama weekly Rabaya. Facebook, Facebook. Antashiko Neleba. My Facebook Rabaya. Install a leg, be general star manipike. Larato Mauyama Pony open Gunibige Nelegi Rabaya. Okay, Telegram, Telegram, Candy Crush, the Ponte ma pare so what you to me a good tono running by the window 11 gonna be. Window time a little rabbi. Hey, along creepy at Jesu Megitamari, not that video ma, plan to give up. Hopayan, go Matisa, Shigeledo, the Facebook page man la Milo Rabare, to more common manibige, Milo Rabare, Akrako Tisans are Shigeledo, Comema, Nami so when Nami Pepe, Koza, and Tisans Alesa when it be. Yama, Comema Pepe, Facebook page my Pepe la Milo Rabare, Ono Jesu Tamari.